ဘာဖြစ်တော့မေချွာတားသမီးတွေကအယမ်းချစ်တယ်ဒါကြောင့်မလို့သူတို့အတွက်သူတို့အတွက်နောက်ထပ်သွားချိတ်ဖို့အပင်တပင်မေချွာရှာခဲ့သူ့အပင်နဲ့သူ့အတီးနဲ့ထားခြင်းနဲ့စိတ်နဲ့မေချွာဘဝကိုတယောက်တည်းရုန်းကန်ခဲ့တယ်အဲ့ဒါမေချွာရဲ့တားသမီးကိုချစ်လွန်းလွန်းထားတဲ့စိတ်ပဲဒီရဲ့စိတ်ဆန္ဒမမဲမောတဲ့နာကိုမေဘောတာအလိုမကြီးတဲ့နာကိုအလိုကြီးတာအဲ့လိုလုပ်ပြီးတဲ့အခါကျတော့သူတို့ဖြစ်လာတဲ့ဒုသူတရားတော်အဖြစ်ပေါ်လာသူတို့ညာတောင်းလို့ရင်းစိတ်ရှိတယ်ဒါကြောင့်အင်တာမှဟိုရှင်းရှင်းပြောရရင်တော့တိတ်တိမ်ရုံညံ့တဲ့စိတ်တွေရှိတယ်ပြီးပါလိမ့်မယ်ပြုတ်ဆုံးပြေခါလေကလေးတော့တောင်းတော့ဘယ်သူဘယ်သူကမှကိုသားသမီးကိုဆုံးမဖြစ်ပါဘူးဟိုအခုထူးခြားတာဒီလေးထူးခြားတာလို့လေဒီမှာအဲ့လိုပေါ့နော်ဒီမေလီချက်စမမှာတော့ကလေးတွေမြေအာယုအချားအာယုလေးတွေချို့အချားအာယုအပြောအာယုလေးတွေချို့တဲ့ကလေးတွေကိုပြတယ်ပြတာပေါ့နော်အဲ့လိုဘာလို့လှူကြလဲဆိုတော့ဒီကလေးတွေကိုဦးစားပြီးတော့လှူခြင်းလဲသူတို့ကမေတ္တာငတ်နေတဲ့လူတွေပေါ့နော်သူတို့ကအခုခုချို့ပြင်းနေတယ်ချို့ပြင်းနေတဲ့ကလေးတွေဆိုတော့ဒီဘာလဲဘာလို့ရဲပြောပြောလူတွေရဲ့မေတ္တာလူတွေရဲ့လူထွေမှုကိုသင်ရတယ်။အဲ့ကြောင့်မို့ချောတာဒီမှာလှူတာတော်တော်ကိုပြောတယ်။အဲ့လိုလေရွေးချယ်ပြီးတော့လှူခြင်းဖြစ်တယ်။အလူလေးရလေးမြေကျူရူကဒူဖက်စကနေပြတော့မှမြေကျူရူလားစီလှူလာတာပေါ့နော်ဒီလေးဆုရှစ်ချိန်မြောက်ဖြစ်ပြီအဲ့လူတဲ့နေရာဒီမှာမြေကျူရူနေရာအစုံပေါ့နော်နေရာအစုံဘုံကြီးကျောင်းနေလူရာပါတယ်ပြတော့မြေမြေကြီးကျောင်းပါတယ်ခလေးတွေပေါ့ဟိုနေခိုင်လင်းဝင်ရေရင်မင်းကလေးတွေပါတယ်အခုဟိုအခုထူးခြားတာဒီလေးထူးခြားတာလို့လေဒီမှာအဲ့လိုပေါ့နော်ဒီမေလီချက်စပင်းမှာတော့ခလေးတွေမြေအာယုအချားအာယုလေးတွေချို့အချားအာယုအပြောအာယုလေးတွေချို့တဲ့ကလေးတွေကိုခူတယ်ပြူတာပေါ့နော်အဲ့လိုဘာလို့လှူကြလဲဆိုတော့ဒီကလေးတွေကိုဦးစားပြီးတော့လှူခြင်းလဲသူတို့ကမေတ္တာငတ်နေတဲ့လူတွေပေါ့နော်သူတို့ကအခုခုချို့ပြင်းနေတယ်ချို့ပြင်းနေတဲ့ကလေးတွေဆိုတော့ဒီဘာလို့ရဲပြောပြောလူတွေရဲ့မေတ္တာလူတွေရဲ့လူထွေမှုကိုသင်ရတယ်အဲ့ကြောင့်မို့ချို့ရဒီမှာလှူတာတော်တော်ကိုပြောတယ်အဲ့လိုလေရွေးချယ်ပြီးတော့လှူခြင်းဖြစ်ဒီစီကတော့တော်တော်ကောင်းတဲ့စီပါမေချိုးကဒါကိုဟိုဘာဆိုတော့မေချိုးတိုက်တွန်းလို့တောက်ပြီးတော့မကောင်းတဲ့လည်းမတိုက်တွန်းရဲဘူးမေချိုးကိုနိုင်ကွာဒူးနာမှာလေဒူးကိုတော်တော်နာတယ်ဒူးနာလုံးအားကြီးလို့တစ်ခါလေးချရင်ဟိုပေါ့တွဲသွားတွဲလာရေးပြီးတော့လုတ်ကောက်တန်တန်ရတယ်ဘုံကလည်းလွတ်သွားပြီမေချိုးဓာတ်ပဏ္ဍကလေးတွေပါလေးစီးပြီးတော့ဟိုတတ်ွက်လက်လက်အပြေးအထွက်လေးတော့သွားလို့ရပြီဖြစ်တဲ့အတွက်ဒီစီးလေးကိုမေချွာပြေးတတ်တယ်ပြအာမခံတာအာမခံတယ်ဒီစီးကိုတောက်တဲ့အတွက်ဘာလို့အဆိုင် effect လည်းမရှိဘူးအစာခံရမယ်အစာမရှိမှလည်းအစာရှိမှလည်းမဟုတ်ဘူးသူကအမတန်တောင်းရင်ကင်းပြီးတော့အင်ကအပြောက်တကယ်ပြောက်တဲ့စီးလေးဖြစ်တယ်ဆိုတာမေချွာယုံကြည်တယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့မိဘနဲ့ကလေးဆိုတာကိုမပြောနဲ့ rookie အိမ်တော်ကြီးရဲ့ကလေးတော်အမတန်တနာစရာကောင်းတဲ့စိတ်ငယ်တတ်တယ်သူတို့စိတ်ထဲမှာဘာပဲဖြစ်ဖြစ်ဟိုအမြဲတမ်းညှိုးနေတတ်တဲ့ညှိုးနေတတ်တဲ့စိတ်ကလေးရှိတယ်။အဲ့တော့ဒီမှာဒီငွေနဲ့ဝေးနေတဲ့ကလေးလေးဆိုတော့ဘလောက်သူတို့ရင်ထဲမှာစာမငုတ်သိမ့်နေကလေးဒီမြစ်တာကိုငါ့တော့ဒီခိုင်နေမိရဲ့ဟိုဟိုခိုင်နေမိရင်သွေးလေးတွေသွားလှူတယ်ပြီးခဲ့တဲ့လာလှူတယ်အဲ့လှူကကလေးနဲ့နဲ့နဲ့တုံနေသူကလာရက်သမီးလာသမီးအဲ့ဒီသမီးအဲ့လိုလေးတွေပေါ့နော်ဘလောက်ကနေဘလောက်ကနေဘလောက်အဲ့လိုကလေးတွေအဲ့နေနေလေးနေကလေးတွေကိုပြရတယ်ကာအဲ့ကလေးတွေရပြီသူချိုးလေးဝင်သွားတာနဲ့လေချီပါချီပါဆိုပြီးချိုးလေးမျက်ရည်တော်ဝဲတယ်အိုးသူတို့ချစ်ချစ်ခံရတာပေါ့တော့သူတို့လေဒီမှာဆရာမတွေကဘလောက်ချီနိုင်တယ်လဲသူတို့ဟုတ်ကဲ့မလားတယောက်ချီပြီးနှစ်ယောက်ချီသုံးယောက်ပေါ့ဟုတ်ကဲ့မလားဒီလိုယာနဲ့ချီပြီးရှိတဲ့ကလေးတွေဝင်ချီနိုင်မလဲအဲ့ကလေးတွေရဲ့လူချင်းတာပေါ့သူတို့လူချင်းနဲ့မြစ်တာလေးတွေကဘလောက်များပေါ့နော်ဟိုစိတ်မကောင်းစရာကောင်းနေဆိုပြီးတော့မေချွာအရန်ကိုစိတ်မကောင်းဖြစ်ခဲ့တာတကယ်ကိုစိတ်မကောင်းဖြစ်ပြီးတော့လေအိုးကမတို့တော့ထွက်လာတာတော်တော်လေးကိုတာမူးကြီးတယ်လို့ကိုယ့်ရဲ့အလူလေးအတွက်လည်းကြည်တမ်းမိဘကြီးဆိုတာတစ်ထက်ပေါ့နော်သူတို့လိုမျိုးကမိဘကမျိုးတစားရှိတယ်လေတကယ်မိဘကြီးကသားသမီးအတွက်အသက်ပေးမယ့်မိဘကြီးရှိတယ်ဒါပေမဲ့ကဘာမီးတော်တားကောင်ချနေမယ်မိပါရှိတယ်အခုကတော့ကဘာတော်မီးမလာပါဘူးတားကောင်ကို၎င်းမီးချနေနေကြတယ်ဒါပါဖြစ်လို့ဒီဆိုတော့သူတို့ရဲ့စိတ်ဆန္ဒပေါ့နော်သူတို့ရဲ့စိတ်ဆန္ဒမမဲမောတဲ့နာကိုမဲဘောတာ
အလိုမကြီးတဲ့နာအလိုကြီးတာအဲ့လိုလုပ်ပြီးတဲ့အခါကျတော့သူတို့ဖြစ်လာတဲ့ဒုသူတရားတော့အပြစ်ပေါ်တယ်သူတို့ညာတောင်းရင်ရင်စိတ်ရှိဘူးဒါကြောင့်အင်တာမှဟိုရှေ့ရှေ့ပြောရရင်တော့တေးတေးရုံညံ့တဲ့စိတ်တွေရှိတယ်ပြီးပါလေပြုတ်ဆုံးပြီးခါတယ်ကလေးတော့ကြောင်းတောင်းတော့ဘယ်သူမှကိုသားသမီးကိုစုတ်မဖြစ်ဘူးတချို့ဆိုလို့ရှိပြုတ်စိတ်တောင်တက်နေတယ်တကယ်ကြားတွေ့ရအရင်စိတ်ကောင်းတယ်ဒါပေမဲ့လည်းဟိုတော့ခိုင်နေလေကြီးอ่ะဘာပဲပြောရှက်နေစီးပြီးတော့အကုန်လုံးကိုလုတ်ပေးနေတယ်အကုန်လုံးကတောင်းရင်ပေးနေတယ်နွေးနွေးထွေးနွေးထွေးတဲ့မြစ်တာတွေပဲပေးနေတယ်ဆိုတော့ဒါတအားသူ့အတွက်တော့စိတ်အေးပြီးတော့သူ့ကိုစားအဖြစ်ကစိတ်အေးချမ်းသာရှိရတာဒါပေါ့မိခင်ဆိုတာဖခင်နဲ့တော့မတူဟုတ်တယ်မလားမိအေးဆိုတာလေဘာဖြစ်ဖြစ်ဖမိလို့မပြောကြမိပါတို့ဟိုအစစ်အစစ်တကလူတွေစကားပြောတတ်တယ်ပြောတာမိပါเนาะအမိရအရှိအောင်ဆုံးပါလေအဲ့ဒါကြောင့်အမိတွေလူစိတ်မရှိနေဘူးဒီကလေးကြီးတို့ဖြစ်ရအေးဒါပေမဲ့သူတို့ဟာကြီးစွာတော့နောင်တရမယ်အဲ့လိုရတဲ့အချိန်မှာတော့သူတို့ရဲ့နောင်တကသူတို့မမီနိုင်တော့ဘူးသူတို့ရဲ့ရင်းနှလုံးသားအေးမြမှုအဲ့နောင်တမပြီးနိုင်တော့တေချာဘယ်လိုနိုင်ရမှာမသိပါဘူးခွေးတွေတောင်သူတို့ကလေးကိုตัวฉิดแท้โอ้โหตะลองอ่ะตะดอสุดาตะแยกโหอะละเบชิวะตะบ้านละเบชิวะนี่ชิบาลิยะเปียนละมาลิยะเปียนละတော့เมียนล้านนี่บ่ทมิ้นหินเนี่ยอันตรายปูละดิปูละได้อาคาจ้ะเราแล้วบ่ดิปาหมกคลีดิปอกสีดิเนี่ยยังปูละปูละတော့คุยตื่อတော့ไอ้คุยโอ้ปิดไปอ่ะไปพานละไอ้ก็บิดอ่ะบิดทาละคุยบ่ซ้ําเฮ็ดปีดิเอ้ยนี่บิชุเลยบิชุตะเบ็ดบ่เนาะกูเยื้อวินอ่ะเฮ้ဒီခွေးဘာလို့မစားရတာလဲ။ဒါတားကြီးနဲ့တင်တယ်။ဒီခွေးဘာလို့မစားရလဲ။ဒီဇက်ကမှဇက်ကမှကိုက်ပြီးတော့မစားဘူးဆိုတာခွေးတစ်ကောင်ကမစားအောင်ဆိုအရန်ထူးဆန်းနေလေ။ဟုတ်တယ်မလား။ဟေ့ဘာလို့ဆိုတော့လီပပပပပြီးတော့ဒီအင်းအဲ့ဒါတဆုံးတရားကိုချာနေတယ်လေ။ဟေ့မစားတော့ဒီဇက်ကမှရှိနေတဲ့ဟာ။သူစားလို့လာတော့လို့ရင်းနဲ့။အေးလို့ရင်းနဲ့ဆိုတော့သူကသားတဲ့အမေပေါ့သားတဲ့အမေပေါ့လူတွေလောက်ကြီးတွေဖြစ်နေတယ်ဆိုတော့ဒါကလေးဝင်ထားပါမှာမကြသေးတဲ့သဘောပေါ့နော်အခွေလဲရှာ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 ဟာဒီချိုးကတရိုင်းနဲ့တိုင်လဲလေသူပြေးနေတော့မယ်ဒီချိုးကအဲ့မှာဟိုဟိုနည်းကိုဘာလဲအစ်စရေးဖျားမယ်ဆိုတော့အဲ့မှာမကောက်ရက်ပြီးတော့ကြည်နေတာဟာရှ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 ာဘာတို့ဘယ်လိုတွေ့မချိုးကောက်ပတ်လိုက်ပါနာခတ်တော်တဲ့ကိုဝင်သွားလိုက်ဟိုတန်လန်းပြီးကိုရောက်သွားလိုက်ပါလဲနောက်ဆုံးချက်ပါလေသူ့ကလေးတွေကိုတွေ့ရပါအဲ့ကလေးတို့ချပြတာတပည့်အဲ့တော့ခွေးတောင်မှသူ့ကလေးတွေကိုသူတိတယ်ဆိုတော့အဲ့ဒီမိခင်တွေကခွေးနဲ့နိုင်လို့တောင်ခွေးဘက်ကနာရမယ်သဘောဖြစ်နေတယ်အဲ့ဒါကြောင့်မလို့ကိုကကိုပဲစဉ်းစားယူလို့ပြောချက်တယ်ဒီချုပ်ပြန်မှန်းခဲ့တယ်ဘာလို့ဆိုတော့ဒီချုပ်တို့လည်း broken family ပဲပြန်မှန်းခဲ့တယ်ဒီချုပ်မှာကလေးလေးရရှိတယ်အဲ့လေးရကိုဒီချုပ်ကြောင်ထားရတယ်အစစအရာရာကြမ်းမာရေးပညာရေးအလိုမျိုးအကုန်လုံးမြေချုံနဲ့မြေချွေမိသားစုတွေဒီမိမတွေရှိတယ်အမေအဖေတွေရှိတယ်ကိုပိုင်ရောအခုပြန်လာရင်မြေချောပစာတိုင်ခံရှာရတယ်တိုင်ခံရှာပြီးတော့ကလေးတွေပညာအပညာရေးအစာပြည့်စုံအောင်နေရေးထိုင်ရေးနေမကောင်းတာရေးကြမှာအကုန်လုံးမြေချုံလုပ်ခဲ့ရတယ်အဲ့ဒါပြန်မှန်းတယ်ဒါပေမဲ့မြေချုံအခုတော့ဒီပြန်မှန်းတဲ့ဟာတွေကိုဖြေလို့ရပြီဘာလို့ကလေးတွေလွတ်ပြီးအခုမိတွေကလည်းအခုတော့ဟာနဲ့တော့လုတ်ကလေးတွေနဲ့ကျွတ်ကျွတ်ဆဆလေးရှိတယ်ဆိုတော့အဲ့မြစ်ကလေးနှစ်ကောင်ရှိတယ်အဲ့မြစ်ကလေးနှစ်ကောင်အတွက်တော့မြေချိုထိုက်တင်တဲ့လောက်တောက်ရင်ယူရအောင်လေယူလဲယူချက်လေယူလဲယူအောင်ပါအဲ့ဒါပါပဲဘာဖြစ်ဆိုတော့မြေချိုကသားသမီးတွေကိုအယမ်းချစ်တယ်ဒါကြောင့်မလို့သူတို့အတွက်နောက်ထပ်သွားချိတ်ဖို့အပင်တစ်ပင်မြေချိုရှာခဲ့သူ့အပင်နဲ့သူ့အတီးတွေထားခြင်းနဲ့စိတ်နဲ့မြေချိုဘဝကိုတယောက်ထင်းရုံးကန်ရတယ်အဲ့ဒါမြေချိုရဲ့သားသမီးတွေချစ်လွန်လွန်ထားတဲ့စိတ်ပဲမျိုးပဲလူလူမျိုးอ่ะပဲကောင်းပါတယ်နေသားမီးချစ်ပါတယ်ပြောသူ့ဥမို့ပါလူနဲ့မှချစ်တာနေသားမီးကိုစောက်ရှောက်ပွင့်ပြီးပြောတော့ဘလူနဲ့ပါစောက်ရှောက်ချုပ်မျိုးပါအဲ့ဒါအတွက်ကြောင့်မြေချိုကမြေချိုသားသမီးတွေမြေချိုတယောက်ထဲအုတ်ထင်းနေတယ်တယောက်ထဲချစ်ခဲ့တယ်တယောက်ထဲဖြတ်သန်းနေတယ်တယောက်ထဲစူးစားခဲ့တယ်အဲ့ဒီအတွက်သားသမီးတွေကလည်းမြေချိုသိတယ်လို့ထင်တာပဲဒီချာတော့မပြောရင်ပြောနိုင်လို့ပေါ့သူတို့သိမယ်လို့ထင်ပါတယ်ငယ်စဉ်ကတော့ကျွတ်အဖေအမေလည်းရှိတယ်မိဘလည်းရှိတယ်ပြီးတော့မိကျူရဲ့အမေကမွေးစားထားတဲ့
မေချိုတည်တဲ့တီနေသွားတဲ့မေချိုမွေးကလေးကနေတဲ့အမကြီးရှိတယ်ဒီအမကြီးကသူ့ကိုယဉ်အောင်မကွာပြီးသူလည်းစောင့်ရှောက်တယ်အဲ့လိုမျိုးပေါ့မေချိုကတော့လေသူ့ကိုယဉ်အောင်မကွာပြီးသူစောင့်ရှောက်ပြီးတော့အဲ့လိုတော့ကျေးပါများစွာမနေခဲ့ရဘူးဘာလို့ဆိုပြီးသူကကားရည်ရွှေချင်နေရတယ်သူတို့လူဖြစ်နေတဲ့အချိန်မှာကိုကသူတို့လူရန်စီနေနေအောင်ရှာဖွေရတဲ့အတွက်မေချိုတချို့တစ်ခါတလေလဲသူတို့ကအဲ့လိုပေါ့မမိမမိကမထိမှုပါဘူးလို့ဘာလို့ပြောလဲဒါပေမဲ့ထိန်တာကိုသူတို့မသိဘူးပေါ့နော်သူတို့ရဲ့ဘဝကိုဘသူရဲ့အနောက်ကိုမှမကြအောင်လူကျင်နာရအောင်သူတို့တိုးထက်အောင်ပညာတတ်အောင်မချိုဘလောက်ကြိုးစားခဲ့တယ်ဆိုတာအရင်တော့သူတို့သိချင်မှသိတယ်ဒါပေမဲ့အခုလောက်အသက်တွေလည်းကြီးနေပြီသူတို့လည်းသားသမီးရနေပြီဆိုတော့သူတို့သိပါပါဟောဆိုင်ဆိုင်ကလေမချိုကခုကားမှမဟုတ်ဘူးဆိုင်ဆိုင်ကသူကားရိုက်တယ်မချိုခေါ်တယ်တကယ်လို့မရဘူးဆိုရင်တော့ဘာအတင်းတရနေရတော့ရိုက်ပေးပါဆိုတော့ခေါ်တယ်ပြီးတော့သူ့ရဲ့ကြိုးစားမှုတွေပေါ့နော်ဟိုအရင်တော့တော့သူလည်းဒီလိုပဲပေါ့အဲ့လိုပေါ့အာကောင်းသွားလိုက်တော့ကြသူကမိန်သွားလိုက်ကောင်းသွားအဲ့လိုဖြစ်ပါတယ်ဒါပေမဲ့အခုတော့ဆက်ဆက်အရာကြိုးစားလာတာအရာကြိုးစားလာတဲ့အတွက်အခုသူဒီကားလေးမှာတော့ပုံဝင်ပိစာလေးမှာတော့သူတော်တော်လေးကြိုးကြိုးစားစားတယောက်ဆောင်ထားတာလေးကိုလည်းတွေ့တဲ့အတွက်လူတွေလည်းပို့ပြီးတော့ကျေနပ်တယ်လို့မျိုးချုပ်သိပါတယ်ဘရောက်ကတဲ့ညတွေကစားပြီးသူ့အိုက်တွေလေးတွေ changes ဖြစ်လာတယ်changes ဖြစ်လာဘောက်ကလည်းညအောင်တော့ကြည့်ရင်ဒါလေးအဲ့ဒီမှာဆိုင်ဆိုင်အရင်တော့တော့မဟုတ်တော့ဆိုတော့မေချုကိုရိုင်းမျိုးသူ့အန်ဟောသွားဟဲ့ဒီကလေးလေးကဒီလိုဒီတွက်လက်လာပြီလားဆိုတော့အရင်ဘာခေါ်မလဲဆိုလေးတယ်လေလေးတယ်ဆိုတော့အေးလဲအေးတယ်အပြောလဲအေးတယ်အနေလဲရှိုးတယ်ဆိုတော့အဲ့ဒါလေးအကုန်လုံးကအချင်းချင်းဖြစ်သွားတယ်အဲ့တော့ဒီပုံဝင်ပိစာမှာတွက်တည်တယ်မေချုအခုလည်းစင်းလာတွေ့တာပဲမေချုခဏဒီဒါမှဒီလည်းစီးနိုင်ပြီပြီးတော့မေချုဒူးဆိုတာလည်းနားတယ်ဆိုတာမေးအောင်တော့ဒီကူရောရင်တော့မချော့တကယ်ဒူးနာတာတကယ်ကိုဒူးတာငါလုံးအားကြည့်တော့တစ်ခါစိတ်မုံတဲ့တော့အတွဲနဲ့တက်ရတယ်တစ်ခါလမ်းမြက်ကြာကြာရှောက်နေခွာနဲ့ဒုတ်ကောင်နဲ့ရှောက်ရတယ်ခွေးချဲနဲ့သွားရတယ်အခုအဲ့ဒါအကုန်လောက်သွားပြီမေချို့လုံးဝဒူးနာတာကိုပြန်ပြီးတော့အမှတ်တော်မရဘူးဖြစ်တာပေါ့သမီးရဲ့မေချို့ကအခုဆိုရှစ်ကျင်ရှိပြီလူတာနော်မေချို့ကိုကကိုလည်းဆိုရင်နေတဲ့တူကအလှလေးတွေရှိကျင်ရှိမယ်ဒါမှမဟုတ်တပ်ပတ်မမဟိုဘာခေါ့လဲအော်အစင်းကပေါ့နော်လာစင်ဆိုတော့ဟာရတော့ဒီကလေးလေးနဲ့တွဲမိပါဒီဒူဖလက်စ်နဲ့တွဲမိပါလာစင်ဆိုတော့အလူလေးဖြစ်တာဆိုတော့သူတို့ရဲ့ဂျေဇူးကိုမေချူကတည်တယ်ဂျေဇူးတည်တယ်နောက်ပြီးတော့မေချူလည်းသူတို့ဒါကြောင့်တတ်နိုင်သလားဂျေဇူးပြုတကယ်ကြော်ကြပေးတယ်တကယ်ကိုစိတ်ရင်းတိုင်းစိတ်ထားမှမှနဲ့ကြော်ကြပေးတယ်ဘာလို့ဆိုတော့ဒါမေချူတကယ်ပြတ်တာအချို့လိုပဲကိုချင်းစားတယ်ပျောက်စစ်ခြင်းနဲ့အာဒီနိုင်လုံးမထားနိုင်ဘူးမထားနိုင်ဘူးအဲ့လိုကြီးကုန်းကုန်းကွာလာကိုချင်းစားတယ်အားကြောင့်မဟုတ်ချို့ကိုဒီသူလေးအသေးလေးကိုတောက်ဖြစ်အောင်တောက်လို့ကြောချင်တယ်နောက်ကပြချို့ဒီသေးလေးလေးလည်းဖြန့်ဝေတယ်ကိုစကပါရှိတဲ့ဟာလေးတွေနားနေလားရော့ယူရော့ယူအဲ့လိုနဲ့သူတို့တက်တာဝါးတဲ့လူတွေအများကြီးဒါကြောင့်မချို့ဒီသေးလေးကိုကျေစုတယ်အပြေးတက်တဲ့အားလုံးနဲ့ကျေးဇူးတင်ပါတယ်တကယ်လည်းပြတ်သွားတယ်လို့မချို့ယူဆပါတယ်ပြီးတော့ဒီဆေးလေးမှာဘေးထွက်ဆိုးကျိုးလည်းမရှိပါဘူးအတိတ်ရဲ့အပိုင်းချလည်းမရှိပါဘူးပြီးတော့ဒီဆေးလေးကိုတောက်လို့ရှိရင်အစာခံရမယ်လို့အစာရှိမှလို့ဆိုတဲ့အဲ့လိုဟာမျိုးတွေလည်းမရှိတဲ့အတွက်အင်မတန်မှတောင်းဝင်အေးအေးတောက်နိုင်တဲ့ဆေးလေးဖြစ်ပါတယ်တောက်ပြီးတဲ့အတွက်လည်းမချို့ကကုမ္ပဏီရဲ့ကိုစားမချို့ရဲ့စိတ်ဆေးကပြည့်ဝနေတယ်ကျေးဇူးအများကြီးတင်ပါတယ်လို့လှုပ်ခွန်းဆက်ပါတယ်ရှင်